အားလုံးပဲမင်္ဂလာပါရှင်။တူတာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဖဖဖြစ်နေတာကတော့မိုဘီမကြီးရှင်စုပ်မှုကြောင့်ပဲဖြစ်ပါတယ်ရှင်။တက္ကတဲ931ခုနှစ်တွင်စင်ဖြူရှိပညာဦးသည်မုတ်တမမျိုးတွင်နန်းဆိုင်ဆိုးဆက်နေရာမှာရေမြေတဘာဝအချက်အချာကြတော့ခန်းသာဝတီဥဒ္ဒဘကိုတို့ပြောင်းရွှေ့နန်းဆိုင်တော်မူခဲ့သည်စင်ဖြူရှင်မင်းတရားကြီး၌မိဖုရား၅ဦးရှိခဲ့ရာမိဖုရားတိရီမာတွေဖွားမြင့်သောတားတော်ပညာနယ်မှာထူးချွတ်ထမြက်လေ၏တားတော်အများအပြားရှိသည့်အနက်ပညာနယ်အားအရေးပေးခံခဲ့ရသည်ပညာနယ်တွင်ထူးခြားသည့်ကရှာတွေအမဲဆက်ပါရှိပြီးအနာဆက်ရှိသူဖုံးသမားကြီးမားသူဟု၍ငယ်စဉ်ကပင်မွန်ပရောဟိတ်တို့နမိတ်ဖက်ခံထားရသူဖြစ်သည်ခမဲတော်စင်ဖြူရှင်မင်းတရားကြီးပညာဦးကံတော်ကုန်သောအခါပညာနယ်သည်ရာဇတိရေဘွက်ကိုခံယူလျက်ဟန်တာဝတီထင်းနှံကိုဆက်လက်ဆိုးဆန့်ခဲ့သည်ရာဇတိရေ၌မိဖုရား၃ပါးရှိလေ၏အိမ်နဲ့ဆံဘွားရှိစဉ်ကဆုံးမခဲ့သောကျင်းရတော်တလမီတော်ဖခင်ကိုပုံကန်ချားနာ၍တကုံတို့လင့်ပွားနေတော်မူစဉ်အခါကမြေတွင်းဆုံးမခဲ့သောပန်းတယ်မလေးမွေမနှိပ်ပီယာနောင်တွင်ပန်းတယ်မလေးကိုအမျက်နှိုးဆုံးဖြစ်သည့်ဖြင့်ရာဇာဒေဝီဘွဲဖြင့်မိဖုရားယာမြောက်ခဲ့သည်တတရားမိဖုရားမှာအထုအထက်ရောက်တော်မူမှဆုံးမခဲ့သောမိဖုရားသူတီမာပတာဖြစ်သည်နတ်တမလက်ဆက်ခဲ့သောမိဖုရားမှာသားတော်နှစ်ပါးနှင့်သမီးတော်တစ်ပါးဖွားမြင်ခဲ့သည်ထိုသမီးတော်မှာသခင်ကျော်ဖို့နောင်တွင်ရှစ်စောပုဗေမကြီးဖြစ်လာမည်သူပင်သည်တကယ်955ဒဗုဒ္ဒလ32ရက်ပုတ္တုနေ့တွင်ဖွားမြင့်တော်မူ၏မွေးစားကပင်လှပ၍အသားအရောင်ဖြူဖြူဝဝင်းအစင်းတရံရှိသောကြောင့်ဗဇတိတို့၏အကြီးတော်သူမင်းသမီးပြိုကြီးမဟာဒေဝီကမျက်နှာစာမွေးမြူ၍မောအမီတခင်ဆန်ဖော့မြမအတန်နှင့်တခင်ကျော်ဖို့မြမအတိတ်ပဲမြေးဖြူမဟု၍ချစ်စနိုးခေါ်ခြင်းဖြစ်၏မဟာဒေဝီမှာရာဇတိရိကတကုံမျိုးကိုအပိုင်စားပေးထားလေသဖြင့်ငယ်စဉ်ကပင်ဟန်တာဝတီဥဒ္ဒဘကိုမှာတကုံဆန်တော်ရှင်ရွှေတကုံအားဖူးမြော်ရန်ဘွားရည်နှင့်အမြဲလိုက်ပါခဲ့ရသူဖြစ်သည်မြေးဖြူမလည်း12နှစ်အရွယ်ရောက်သောဘွားရည်ကြီးမဟာဒေဝီကံတော်ကုံလေးရာတကုံကိုမဟာဒေဝီအပိုင်စားရသကဲ့သို့မြေးဖြူမလေးကဆက်လက်အပိုင်စားခွင့်ရခဲ့သည်မောမင်သမီးဝိဟာယဒေဝီကတက္ကရာ995ခုနှစ်တွင်တတ်တော်20နှစ်တည်းပြည့်ခဲ့ချိန်၌အရွယ်ကောင်းချိန်ဖြစ်သည့်ဖြင့်အစိမ့်ကလှပခြင်းလုံရတံပြည့်ပြည့်ခြင်းစကားပြောရတွေချင်းငယ်လိမ္မာကျေးတို့နှင့်ပြည့်စုံသည့်ဖြင့်နန်းတွင်၌ကုံတသိန်းမွန်းတုံတင်လျက်ရှိ၏မင်းသမီးလေးကိုမြင်ရသူအဖို့စိတ်နှလုံးချမ်းမြေ့ကြည်လေစေသည်ညှို့တတ်အင်အားအပြည့်ရှိသည်ငယ်စဉ်ကပင်ဖျားရှင်နှင့်ဘာသာတရားကိုရိုသေကန့်ဆိုင်ခြင်းမှုရှိလျာရကြီးတိမ်မွေသောကိုနှောင်းအမှုအရာတို့ကစင်ကဲနေပြန်သည်အိန္ဒြေရှိခြင်းကပင်မင်းသမီးဤကုံကိုပိုတက်စေခဲ့၏အွေရောက်နေပြီဖြစ်သောသမီးတော်အားခမဲတော်ရာဇာဒီရစ်သည်သမီးတော်အားသူတော်မောင်ဖြစ်သည့်မုတ်တမစာတမိတ်စီသူနှင့်လက်ထပ်ထိမ်များပေးခဲ့သည်တမိတ်စီသူနှင့်သမီးတော်နှစ်ပါးတားတော်တစ်ပါးဖွားမြင်ခဲ့၏သမီးကြီးနေတကာထောသမီးလက်နေတကာသိတားတော်ပညာပယူမင်းသမီးအဖို့အိမ်တော်ရေးကံမကောင်းခဲ့ခြင်းအိမ်တော်သက်၅နှစ်အရောက်တွင်တက္ကရာ980ပြည့်နှစ်၌ဘဝကျင့်ဖို့ဖြစ်သောသမိတ်စီသူသည်ရုတ်တရက်အဖျားအနာဖြင့်ကံတော်ကိုခဲရှာလေ၏အသက်25နှစ်သာရှိသေးသောမင်းသမီးမှာတားတော်သမီးတော်တုံယောင်းငငယ်ရရွယ်နဲ့မုတ်ဆုံမဘဝဖြစ်ခဲ့ရသည်ကံအကြောင်းမလားရှာသောမင်းသမီးမိသားစုအားမောင်တော်အရင်ဖြစ်သည့်ပညာရန်ကခေါ်ယူဆောက်ရှောက်တာကအပားတွေနေစေသည်ထိုအချိန်မှစ၍မင်းသမီးမှာတရားသမားကိုပုံမလိုက်စားခဲ့၏ခမဲတော်ရာဇာဒီရရဲ့ဖုံးအရှိန်ဝါမောင်တော်၏ပညာရန်၏အဆောက်အအုံတို့ကြောင့်ဘဝကိုအေဂျင့်စွာဖျက်ဆီးခဲ့ရသည်ရာဇာဒီရကံကုန်ချိန်၌တတော်54နှစ်သာရှိသေး၏သမီးတော်ဝိဟာရဒေဝီရှင်စောပုမှာဖခင်လဲဆုံးလင်းသားလဲဆုံးပါသွားကြသည့်နောက်ဝယ်လောကဓမ္မဤဖြစ်ချင်းပြည့်ချင်းအားများစွာတန်ဝေကရခဲ့လေသည်ဒီနောက်ပိုင်းတွင်ရွှေမှုတော်စေတီနှင့်တကုံဆန်တော်ရှင်ရွှေတကုံတို့အားကုလူသွားလာလျက်ဖူးမြော့ကြည့်ရင်စိတ်ကိုဓမ္မတွေနှစ်ထားခဲ့လေ၏တက္ကရာ982ခုနှစ်တွင်တားတော်ကြီးပညာကျန်ကိုသူတော်ဓမ္မရာဇာဒီရေဘွဲ့သည်ပေး၍အုပ်ချုပ်စေလေ၏မင်းသမီးအလှတဲ့မှာလဲဟန်တာဝတီ၌တာမကမြမတို့ဤအင်ဝါတို့တိုင်ကြော်စောပြန့်နေခဲ့ဤထိုအချိန်ပညာရန်သည်နောင်တော်ဘရင်ကိုလှုပ်ကြရ၌အကူကြီးလိုအပ်သည့်အတွက်
အသက်29နှစ်အရွယ်နှမတော်ရှင်စောဘူးကိုအင်းဝဘရင်တို့ဆက်တာ၍စစ်ကူတောက်တဲ့ဖြင့်အင်းဝဘရင်တိဟသူကလက်ခံသဘောတူလေသည်ပညာရန်လည်းပြတ်သက်သုံးဆောင်ဆောက်လုပ်စေပြီးလျှင်နှမတော်ရှင်စောဘူးကိုတိရိသရီဘဝနာတိထရာပါဝရအတူလာအကမဟာဓမ္မရာဇတိရိမဟာဒေဝီဟူသောအမည်နှင့်မိဖုရားကြီးတို့၏အဆောက်အအုံနှင့်တကားကိုလုံးအမတ်သမီးသုံးချက်အထဲအချီခံ၍ရွှေဝေါ်နှင့်စင်ဖြူရှင်တိဟသူရှိရာအဆောင်တော်တို့တလိုက်အမတ်မြမအမတ်တို့ဖြင့်ဝိုင်းရန်ပို့ခဲ့လေ၏။အင်းဝဘရင်တိဟသူကရှင်စောဘူးမင်းသမီးကိုအလွန်ဆုံးမတော်မူသောအခါအခြားသောမြမမိဖုရားတို့ကနားလိုဟန်မရှိမကြတကြားနှင့်တလိုက်မင်းသမီးဟုခေါ်ကြသည်ကိုရှင်စောဘူးကထိုစကားကိုမကြဟန်ပြုလျက်တီးခန့်၍နေရှာ၏။အင်းဝဘရင်တိဟသူမှာမိဖုရားစောမင်းလှမင်းကြီးစော်တော်ကြီးသမီးတော်ရှင်ဖို့မယ်ထိုသူတို့အထက်ရှင်စောဘူးကြီးအလှမှာမြေသူမမတာနိုင်ပဲရှိရာမိဖုရားအချင်းချင်းမလို့တမာစိတ်ရှိနေကြတော့လဲတိဟသူမှာတော့ရှင်စောဘူးကိုလွန်စွာချစ်မြတ်နိုးရှာလေ၏စောမင်းလှမိဖုရားမှာတိဟသူမင်းကိုစိတ်ခူ၍ကြီးစွာသောတစောင်းကြီးတစောင်းဆောက်လုပ်ရနေလေရာတစောင်းရှင်မိဖုရားကြီးဟုအမည်တညာရှိ၏ရှင်ဘုမေမှာတော့မုံမင်းသမီးရှင်စောဘူးကိုမနာလိုများစွာမကျင်နဲ့၍အုံးမောင်စောဘွားထံတိတ်တဆိတ်လူလှို့၍လှုပ်ကြံ့ရန်စီမံကြလေ၏။အောင်ပင်လည်းအရက်တွေဆင်မြောက်လို့သည့်အခါ၌တိဟတ်သူလည်းမောင်းမအများအပြားနှင့်ထွက်ဆန်ပျော်ပါလေ၏။ထိုအခါကြိုတင်စီမံထားသည့်အတိုင်းအုံးမောင်စောဘွားငစင်ပြီးကဓာပြေခုတ်ပိုက်လှုပ်ကြံ့သည့်ဖြင့်အောင်ပင်လည်းရဲ၌ပင်တိဟတ်သူနှံ့ရဆန်လေသည်တိဟသူနှုတ်ရဆန်သောတဆောင်းရှင်မိဖုရားဆုံးမင်းလာမှဖွားမြင်သောသားတော်ကြီးမင်းလာငယ်နန်းတက်လေ၏မင်းလာငယ်နန်းတက်၍သုံးလကြသောအခါမိဖုရားရှင်ဘိုးမေကကလေးတောင်ညိုစားနှင့်အတွင်းကြိတ်ကြံ့၍ထီးနှံကိုရအောင်ကြံလေပြဲ၏အစိုက်ထဲသာသောပွဲတော်အုပ်ကိုစားမိ၍မင်းလာငယ်ကန်တော်ကုန်ပြန်၏ထိုအခါကလေးကြီးတောင်ညိုစားနန်းတက်ပြန်ရာမင်းသမီးရှင်စောဘူးမှာလဲဘယင်တိဟသူလက်မမင်းလှငယ်မင်းလှငယ်လက်မကလေးချစ်တောက်ညုံစာလက်ထဲတော့ပါရပြန်လေ၏ကလေးချစ်တောက်ညုံစာနန်းတက်စဉ်အင်းဝါတော့မုံညင်စာတို့ကအလောအီးနှင်းဝင်တိုက်လာသည်မိဖုရားရှင်စောဘူးကိုပခန်းစာတရက်ဖျားထန်ပေးပြီးအကူညီတောက်ခန့်လေ၏စည်ရေမလားသဖြင့်ရှင်ဘုမဲကိုခေါ်၍ရခိုင်တို့ထွက်ပြေးရာပဲလွန်းတော်အရက်တွင်ကန်တော်ကုန်ပြန်ရာအင်းဝနန်းကိုပကန်းတရဖျားမင်းနန်းတက်ပြန်လေ၏မိုးညင်းစားလည်းတရဖျားကိုဆက်လက်တိုက်ခိုက်ရာအောင်မြင်သဖြင့်အင်းဝရှင်နှွမ်းနှင်းတကွာမိဖုရားမောင်မတို့ကိုပါတင်းယူရာမိဖုရားရှင်စောဘူးလည်းမိုးညင်းစားလက်ထဲသို့ကြာရောက်ရပြန်၏မိုးမင်းသမီးရှင်စောဘူးမှမြမတို့ထံရောက်ရှိပြီးသောတိဟသူနှင့်သုံးနှင့်မေလာငယ်နှင့်သုံးလကလေးကြီးတောင်ညိုနှင့်ခုနှစ်လတလက်ဖျားနှင့်ခိတခဏစုံမဲ့ရပြီးနောက်ဆုံးမိုးညင်းစာနှင့်ခန်းစားရပြန်လေရာမင်းငါဆက်မြောက်လေပြီးအိမဘရင်မိုးညင်းမင်းကြီးသည်လည်းရှင်စောဘူးအားလိုစွာမျက်နှိုးလေ၏မင်းကြီးမှလည်းမြမမိဖုရားရှင်ဖို့မယ်ရှမ်းမိဖုရားစိုးနှင့်မိုးမိဖုရားရှင်စောဘူးတို့ရှိလေရာအလင်းအစ်တိုင်းမင်းတရားကြီးအားရှင်စောဘူးမကောင်းကြောင်းကိုကျမ်းမိဖုရားကြီးများကပြောဆိုကုန်းချောကြလေသည်တိုးတော်လဲမိုးညင်းမင်းတရားကြီးသည်ရှင်စောဘူး၏အလှတိမ်မွေ့ပြပြသောအပြောဆိုအနေထိုင်တို့ကိုခုံမင်မျက်နှာတော်မူလာသည်ဖြင့်အပြစ်မမြင်ပဲအချင်းဝင်မြဲဝေလျက်ပင်ဖြစ်နေသည်တိုးတော်လဲရှင်စောဘူးမှာတနေ့မင်းကြီးစိတ်ညွညင်၍အမျက်တော်ဘယ်အခါရှာလိမ့်မည်နည်းဟုစိုးရိမ်တော်ကားဖြစ်လျက်နေတော်မူလေ၏စဉ္ညညူတိုင်းလဲရိုမတောက်ချေရှိညွတ်ညွတ်မမိုင်းပကိုးချောင်းကိုယ်ဝိုက်စစ်စင်းနေတော့ဇာတိရက်ကိုဆက်ရရုပ်တွေထင်မြင်လဲအောင်မေတ္တာလွှတ်ဆွလိတဲ့ဖြင့်မျက်ရည်ဖြည့်ဖြိုင်းကြလေရှာသည်ဟန်တော်ဒီတွေရှိစေကတာအမှတ်ထားရဲ့ယဟန်ပြုပေးခဲ့တော့ပိရကတရမြည်တော့ယဟန်တပါသည်မေတော်ကြီးအလာကျေးဇူးကြီးမားလာတော့ရှင်စောဘူးကိုဟန်တော်ဒီတို့ပြက်လဲရောက်ရှိစေရန်အခြားဓမ္မညာနာပွဲရာမိုးရင်ဟန်တပါးနှင့်တိုက်ပေနှီးနှော့ကအင်းဝါတို့ရောက်လာ၏ခရစ်နှစ်991တွင်ယဟန်နှစ်ပါးမှာတရားဟောအလွန်ကောင်းသည်ဟုနာမည်ကျော်ကြားလျက်အင်းဝါတို့ရောက်ရှိလာ၏ရှင်စောဘူးမှာအင်ဒိုမင်္ဂလာပြတင်းပေါင်းမှာဟန်တာဝတီဘက်လှမ်းမြောက်ကြည့်နေခိုင်လက်ပါစေရင်ရွှေတော်တို့ဦးချီးကပ်လာပြီအရှင်မိဖုရားအဘယ်ရေးကြောင့်ဘူးဆွေးတော့ကဖြစ်နေပါသနည်းနင်တို့မသိ၍မေးသလောငါဒီဟန်တဝတီမှမြမမင်းလက်တို့ပါရသည်မှာတုံးနဲ့တုံးမိုးပဲရှိကြပြီ။ဤမြင်နိုင်ကမပြောပိုက်။ငါမွေရမြင်ဟန်တဝတီတို့တော့ပြန်လို့လာသည်။
အဘဲတို့ကြင်ရအန်နီအိုးမိဖေဟာမစိုးရိမ်ပါနဲ့တော့အင်းဝတ်တို့ဟန်တာဝဒီမှယဟန်နာပါရောက်ရှိနေကြောင်းပါဖေဟာဟဲဒါဆိုမင်္ဂလာဆိုင်တို့အမြန်ပိတ်ဖိတ်စေမှန်လားပါဖေဟာမကြခင်မှာယဟန်ပြုတ်နှစ်ပါးမင်္ဂလာဆိုင်တို့ကြောက်ရလာတော့အခါရှင်စောပုမှာဝန်တာလို့၍မြင့်ရင်များပင်လေလာရှာ၏အိန်တော်ပါအချွေရံများမရိပ်မိစေရဲ့ဥပတ်တမြင်နဲ့ဟန်တာဝဒီပြေရေမင်းမြဲလေရာမေရော်ကြီးရဲ့မောင်တော်အကြီးကနှင်္ဂဆန်ခဲ့လေပြီဘောင်ငယ်ပညာရဲ့ယခုအခါမင်းဖြစ်နေပြီဒီအကိုကြီးတမျက်ပုံလည်းမရှိပေါကယ်ချန်နာလောက်ကြံကြရွေးဟန်တာဝဒီနန်းဆက်အပြောင်းလဲမြင်နေကြောင်းပါအလိုလေဖေယဖေယမုံတော်အကြီးကကန်ဆုံးရှာခဲ့လေပြီကောခမဲတော်ရာဇဒုရစ်စကားကိုမနာယူကြပဲတုံးနဲ့တူနင်းစိစိန်အတွက်တပ်ဖြတ်ကြကုန်ပြီကောဒါဟာလောကဓမ္မသင်္ခါရသဘောပင်ဖြစ်တယ်မေရောတရားနဲ့သာဖြေပေရော့မင်းသွေးရောမြည်သည်မင်းစိစိန်ကိုတတ်မှတ်ပါကအသက်စတေးရသည်မှာထောင်းအဆင်အလာပင်မဟုတ်လောမှန်ပါဖေယမေရောကျင်စီစိတ်ကိုတာယဟန်တိတိမဟုတ်ပါလောသိပါသည်မေရောတို့ကြောင့်လေအင်းဝမြေမှာကဲထုတ်ရင်ကျေစီမှုဖြစ်ရောက်လာခြင်းပင်ဖြစ်တယ်။အကျံစီအောင်မြင်ဖို့အရှင်နှစ်ပါးကြံဆောင်တော်မူပါမည်။မေတော်တာလင်ဤမင်္ဂလာဆက်အိမ်၌အိန္ဒိယမပြတ်ဆက်နေတော်မူပါ။အကြောင်းရှိနေအခေါ်လှုပ်လိုက်ပါ။မိုးရဟန်းတော်နှစ်ပါးရှင်စောဘူးအစီအမံကြောင့်မင်္ဂလာအိမ်တော်အတွင်မကြာခဏကြွလာခြင်းကိုရှမ်းမိဖျားစိုးနှင်ကမိုးညင်မင်းတရားကြီးအားဂုံချော်လျှောက်တင်လေ၏။အစပိုင်းတော့မင်းတရားကြီးကမယုံကြည်ပဲရှင်စောဘူးဗမာကကွယ်ပြောဆိုခဲ့တော့လေဝန်ကြီးဝငယ်တို့ကပါအတိပေစကားဆိုလာချိန်မှာတန်တရားဝင်လာလေဤမိုးရဟန်းပြို့နှစ်ပါမိဖုရားအဆောင်ဝင်ထွက်ခွေးကိုပိတ်စေမိဖုရားရှင်စောဘူးကိုလည်းအဆောက်အကျက်များနဲ့တတိမလင်းစေနဲ့ရှင်စောဘူးမှာစိတ်ပြတ်သွားပေမဲ့အကျံတစ်ခုစဉ်းစားမိသွားပြီးယုံကြည်စိတ်ချရသောယရှိတော်နှုတ်ကိုရွေးထုတ်လိုက်ဤမမအတွက်ချိန်နဲ့ကနခိုစေအနေငယ်လိုချင်ပါတယ်။မွန်ညင်မင်းတရားကြီးအဆောင်တော်ကူလာခိုင်။နှမတော်မျက်နာမတမရအဘဲကြောက်ဖြစ်နေပြီတနည်း။မှန်လားပါ။နှမတော်ကိုလက်မအီမတာနှင့်ကြိုက်ခဲယောဂါဖြစ်ချင်နေပါတယ်ဖေဟာ။အတော်ဆုံးလေနန်းတွင်းတမချိုတို့နှင့်တိုက်ပင်ကူတာပါလေနှမတော်။မင်းတရားကြီးပြန်ကြွားသွားသည်နှင့်ချိတ်ကိုရေတက်တက်နှင့်ဖြော်ထားပြီးကနခိုစေကိုမှုန့်ညှိအောင်ထူထောင်စေသည်။ချဲ့ရီကိုတောက်ခြင်းဖြင့်စီးနှင့်ဝန်တို့သွားတဲ့အခိုင်တိုင်းသွေးရောင်အတိုင်းတက်ဆင်းစေလေ၏ကနန်ဆိုအမောက်ကဝန်ကိုအရေဖြစ်တလဟောသွားစေ၏မိဖုရားကြီးသည်ညဦးပိုင်း၌အားရှိသောအစာအာဟာရတို့ကိုမှီဝဲပြီးအဲ့ရဝင်သည်နှင့်ချဲ့ရီနှင့်ကနခိုမောက်ကိုတောက်ရာနက်နက်လေးချိန်၌ဝန်တလဟောသွားတော်၏မိဖုရားလည်းဝန်ရည်၍နာကျင်သောဝေဒနာကိုအံကျက်ခံလျက်မိမိအကြံစီအောင်မြင်ရန်တိခန့်တော်မူလေသည်ရင်ကဲတော်မိဖုရားရှင်စောဘူးသွေးဝံသွားဝေဒနာကိုနန်းတော်တကူလုံးပြန့်နှံ့သွားပြီးမင်းတရားကြီးကိုယ်တိုင်မြင့်ဝါတထင်မြင်လိုက်သည်ကတကြောင်မို့ဥပတံမြင်နေသူမတောင်းဆိုတော်မျိုးပြင်တွင်ယာယီဆန်နှန်းဆောက်လုံးနေခွေးပြုပြီးတာပစိနှစ်ပါးအားလည်းယာယီအိမ်တော်သို့မပြတ်ကြွားရောက်တရားဟောခွင့်ပါခွင့်ပြုလိုက်ရှာလေ၏ယဟန်နှစ်ပါးအကျံစီကအေယဝဒီမြစ်ကံပင်၌ခြုံကွယ်တစ်ခုကိုရွေးချယ်၍နေ့အချိန်၌ဝါးကိုနှိဖျားပြီးလူသုံးခုစာတင်ဆောင်နိုင်သောဝါကဒူးလှေပုံကြကြာရက်လုံးကြ၏ညအခါတွင်ခြုံနေပိတ်ပောင်းအတွင်းဖွက်ထားခဲ့ပြီးရှင်စောဘူး၏ယာဒီအိတ်တော်တို့ကြွကတရားသမားဟောကြားပြသလေသည်အိမ်ဝနစ်ပြည်တော်ညကမောင်မိုင်းနေ၏ညဦးရန်တွင်ရှင်စောဘူးအကြံပေးထားသည့်အတိုင်းအချိန်ကြာမြင့်စွာတရားဟောနေသဖြင့်အိမ်တော်ရှိရန်ရွှေအစင်ပါနှင့်အဆောက်တို့သည်တန်းဝင်ငိုက်မိလေကုန်၏အားလုံးအိပ်ပျော်သွားချိန်မှာယဟန်နပါနေမိဖုရားတို့ယာယီဆန်အိမ်မှခြုံနေပတ်ပေါ်အတွင်း၌ဟွက်ထားသောယွန်းလေစီထွက်ခွာလာကြ၏ဝါသယိုးကိုင်ယွန်းလေကိုရေမာချမိဖုရားကိုလှေပေါ်တေကဓမ္မဒရာကပိတ်ကင်ပြီးရှင်ဓမ္မညာနာကအပြင်းလှော်ခတ်လျက်ညတန်ခေါက်အချိန်တွင်အင်းဝါမှာဆုံးစေခဲ့ကြ၏မိဖုရားရှင်စောဘူးပျောက်ဆုံးနေကြောင်းမင်းတရားသိသောအခါအမျက်ချောင်းချောင်းထွက်တော်သည်ရှင်နှစ်ပါးပါပျောက်ဆုံးနေသဖြင့်ရှင်စောဘူးအင်းဝါမထွက်ပြေးလေပြီကိုမင်းတရားသိတော်မူလိုက်၏မူမတ်တို့လည်းလျှောက်တည့်ရမို့မရေဖြစ်နေချင်းမုံညင်မင်းတရား၏ရေတွေးစကားတန်ကိုကြားလိုက်ရ၍အံ့အားသိကုန်ကြ၏အေးသူလည်းအိုပြီငါလည်းအိုကြည့်ပြီသွားချင်းသွားပါစေတော့လှုပ်လိုက်ပါရှင်စောဘူးဟန်တာဝတီမြေတို့ပြန်ရောက်လာတော့နှစ်မှာတကတဲ962ခုနှစ်တွင်ဖြစ်ပြီးတော်36နှစ်အရွယ်သာရှိသေး၏အေဝါဒေ9နှစ်မြ
ရှင်စောဘူးကြညောင်းခဲ့ရပြီးဘရင်တိဟတ်သူမင်းလှငယ်ကလေးကျတောက်ညိုစာတရဖျားမင်းမိုးညင်းမင်းတရားစသည့်ဖြင့်မင်းငါဇေဤမိဖျားဖြစ်ခဲ့ရလေ၏အေဝါမားထွက်ပြေးခဲ့ပြီးနောက်မောင်တော်ပညာရဲ့အဆောက်အအုံလျှောက်ဖြင့်နန်းတွင်မင်္ဂလာဆန်ရီတော်တွင်အကြောက်အကြမဲစွာဆန်နေခဲ့ရ19နှစ်ကြာမြင့်ခဲ့သည်ဒီနောက်တွင်အာကိုအထပြုရသောမောင်တော်ပညာရန်သည်တကရေ88ခုနှစ်တွင်ကွယ်လိုသွားရာရှင်စောပူ၏တာတော်ငယ်ပညာဖယူးကိုနတ်တက်စေ၏လင်းသည်မြဆိုးဆန့်ပြီးနေရဆံပြန်သည်ဖြင့်တကရေ112တွင်ပညာကြံထောနတ်တက်ပြဲ၏ခုနှစ်လများသာနန်းဆန်ရပြီးလောက်ကြခေရပြန်သည်ထိုအခါဟန်တဝတိပုဂိုးတွင်ထိနှက်ဆက်ခံရန်ရာဇတိတွင်၏တာတော်မြေတော်တူတော်ဟူ၍မရှိတော့ပဲသမီးရဲ့ရှင်စောဘူးတပါးသာကြက်ရှိလေတော့၏တကရေ114ခုနှစ်တွင်ရှင်စောဘူးထိနှက်အယယကိုစက္ကန့်၍ဟန်တပတိပီကြီးအားအုတ်ချုပ်မင်းလုံးချိန်တွင်အသက်60ပြည့်ရန်အနှဲငယ်သာလိုပေတော့၏ထိုနှစ်တကူလာဇန်တရက်အင်္ဂါနေ့တွင်တိရိတရာဘဝနာဗြဟ္မအက္ကဓမ္မရာဇတိရပွဲတော်ကိုခံယူကဟန်တဝတိ32မြို့ပတိန်32မြို့မုတ်တမ32မြို့ပေါင်မူ3ရက်96မြို့တို့ကိုစုစည်းတင်သွင်းလျက်ရမညတိုင်းကြီးအဖြစ်အုပ်ချုပ်လေ၏ခမဲတော်လက်ထက်မှကဲ့သို့ငယ်ဝုတ်ပြပြစေပြီးညီညွတ်စေ၏ဇေတီကြီးငယ်ပေါင်း 18,000 နှင့်ကျောင်းကန်400ကျော်တို့ကိုလည်းစောက်လုံးလှူဒန်းတော်မူခဲ့သည်တမီးတော်အကြီးနေတကားတော်အားမြို့ဝပညာအိမ်နှင့်လက်ထက်စေပြီးပသိမ်မြို့ကိုစားစေ၏တမီးတော်အငယ်နေတကားဆင်းကိုဓမ္မတရာရှင်လူထံတွင်ထိမ်းများပေးတော်မူပြီးအိမ်ရှိအရာနှင့်ကပြည်တွင်းရေးကိုစီမံစေ၏ပတိန်စားမျိုးဝန်ကသူ့ကိုဘယင်မတင်၍ပုံကံရန်စူးစမ်းတော့လဲရှင်စောပူ၏အမျှော်အမြင်ကြီးမားမှုကြောင့်အရာမမြောက်ခဲ့ပေဘယင်မကြီးရှင်စောပူကတကရေ120ပြည့်နှစ်တွင်တတော်65နှစ်ဝင်ခဲ့လေပြီဓမ္မဒရကိုဓမ္မစတိမင်းပွဲပေး၍ထိနှံလွှဲပေးလိုက်လေသည်ခုနှစ်ရက်ပတ်လုံးလှူဒန်းပြီးရဲမန်းပူပါအနှဲငယ်များနှင့်တကုံတို့ထွက်တော်မူပြီးဖြစ်ရာငါအားချင်းမြဲနိုး၍ငါနှင့်အတူလိုက်ပါလို့သူတို့လိုက်ကြကုန်မလိုက်လို့သူများဟန်တာဝတီနိုင်ပေချမ်းသာစွာနေရကြကုန်ဟူ၍မောက်ခက်ကျင်ညာအမေးထုတ်တော်မူလေသည်ဟန်တာဝတီမင်း၏လေးပုံတစ်ပုံခတ်သောတထေးတကြွယ်ကုံသည်ဆင်းရဲသာအပေါင်းတို့သည်ဘယေမကြီးနှင့်အတူလိုက်ပါလို့ကြောင့်တတော်ဦးတင်ကြသဖြင့်ဘယေမကြီးလည်းလိုက်လို့သူအားလုံးကိုခေါ်ယူ၍တကုံမျိုးသို့ထွက်တော်မူလေသည်တကုံစံတော်ရှင်စေတီ၏အနောက်တောင်တောင်အရက်၌မြို့တင်နန်းကြီး၍ဆန်နေတော်မူသည်မင်းအိုဘွဲခန့်ဘယေမကြီးရှင်စောဘူးသည်ကုသိုလ်ဌာနပြုရေး၌စိတ်ဆန္ဒပြပြခဲ့သည့်အတိုင်းတိုင်းပြည်အုပ်ချုပ်မင်းလုံးနှင့်စင်တွင်လည်းကုသိုလ်ဌာနများပြုခဲ့သည်ဘယေမကြီးအများဆုံးပြုပြင်မိုးမှန်၍ကောင်းမှုကုသိုလ်များအများဆုံးပြုခဲ့သောဇေတီမှာတကုံမျိုးရှိစံတော်ရှင်ဇေတီယခုရွှေတကုံဇေတီတော်ကြီးပင်ဖြစ်သည်ဇေတီတော်ကြီးတွင်ဘယေမရှင်စောဘူးလှူဒန်းခဲ့သောကောင်းမှုအလှူဒါနများနှင့်ဆက်လျင်း၍စေတီတော်ကြီးသမိုင်းနှင့်မိုးသမိုင်းတို့၌အသီးသီးဖော်ပြထား၏အနောက်ဘက်ဆောင်တောင်းမှကုန်းပေါ်သို့တက်၍စံတော်ရှင်စေတီကြီးအားကြည်လင်တရာကြီးမားစွာဖြင့်ဖူးမြော်ကြည်ညိုလျက်ရှိသည်ရှင်စောဘူးလက်ထက်တက္ကရေ120တွင်ငလှင်ကြီးပြည့်စွာလှုပ်သောကြောင့်ကြိုက်ခေါက်စေတီတော်ကြီးပြိုပြက်ခဲ့ရပြန်သည်စံတော်ရှင်ကြိုက်ခေါက်စေတီအားလည်းတက္ကရေ123ခုနှစ်တွင်ကိုလုံးတော်ပြင်ရွှေတေကကတ်လှူပေးခဲ့သည်ရှင်စောဘူးသည်တကုံမျိုး၌ဆန်နေတော်လဲကြိုက်ခေါက်စေတီတော်သို့နှစ်စင်နှစ်တိုင်သွားကဓမြက်စီလှဲခြင်းရေမီပန်ကက်ခြင်းဥပုပ်ရရှေစောက်ခြင်းများဖြင့်ကုသိုလ်ပွားနေခဲ့လေ။သို့နှင့်အရွယ်အမင်းကြီးရောလာသည်နှင့်အမျှဇရာဒုပလာနှိမ့်ဆက်ခြင်းဖြင့်မကြမ်းမှဖြစ်လာလေသည်။တမတ်တော်ဓမြက်စေတီမင်းတမီးတော်ကြီးဝိဟာရဒေဝီတမီးတော်ငယ်ရာဇဒေဝီတို့သည်ဆွေတော်မျိုးတော်များတမအကျော်မော်များဘေဒင်ဟူရတက်ကြွသူများပါအပါခေါ်ဆောင်လျက်ဘယေမကြီးအပိုင်း၌နင်းညမပြတ်စောက်ကြက်ကူတာပြုစုကြ၏ဘယေမကြီး၏လူအိုယောဂမှာတတ်တာချင်းတို့မရောက်နိုင်ပါရွှေတောင်ကြီးပေါ်မှာတဝေမွေနှင့်တပည့်စွာရှိနေတော်စံတော်ရှင်ရွှေတကုံစတီကြီးကိုယောဂဖြစ်စီ၍ဇီဝေ6လူစဲခန့်ဤအထိတမာတိတီစွာဖြင့်အာယုံပြုကလက်အုပ်ချီ၍ကြည်ညိုမျက်နှာရှစ်ကုံလျက်ပင်ကံတော်ကုန်ခဲ့လေ၏တကရေ132ခုနှစ်တဘုဒ္ဓလာဆုံး73ရက်ဘုဒ္ဓဟူးနေ့၌ညရာဆံတော်မူလေသည်မြမရာဇဝင်တလျှောက်တပါးတဲတော်ပြည်ကြီးရှင်ဘယေမကြီးပင်သည်